အားလုံးပဲမင်္ဂလာပါခင်ဗျာညီမတီဗီချန်နယ်လေးမှာပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာချစ်ပရိသတ်ကြီးများအထွတ်ကျွန်တော်ဒီနေ့အတင်ဆက်ပေးသွားခြင်းတဲ့အကြောင်းလေးကတော့အေဂျင့်နဲ့တောင်ပေါ်မြို့လေးမှာမိသားစုနဲ့အတူတူဘဝကိုအေဂျင့်စွာဖြတ်သန်းနေတဲ့တချင်ကအောင်မြင်ကြကြရတယ်မိသားကြီးကောင်းခန့်ရဲ့အကြောင်းလေးပဲဖြစ်ပါတယ်ခင်ဗျာမိသားကြီးကောင်းခန့်ကတော့ယခုအချိန်ကာလမှာဆိုရင် နွေပညာလုံများကိုရန်နာထားပြီးချစ်စနီချစ်သမီးလေးနဲ့အတူတာရတဲ့မိသားစုဘဝလေးကိုအေဂျင့်ချက်ဖြတ်သန်းလို့နေပါတယ်ခင်ဗျာခုတစ်ခါမှဆိုရင်မိသားကြီးကောင်းခန့်ကအေဂျင့်နဲ့တောင်ပေါ်မြို့လေးမှာမိသားစုနဲ့အတူတူဘဝကိုအေဂျင့်စွာဖြတ်သန်းနေတဲ့ပုံရိပ်လေးတွေကိုတင်ပေးသွားတာပဲဖြစ်ပါတယ်ခင်ဗျာချစ်ပရိသတ်ကြီးများအထွတ်ကျွန်တော်ပြန်လည်တင်ဆက်ပေးလိုက်ပါတယ်ခင်ဗျာ